ไม่ได้อยู่ดีก็ไม่ติดประมาณเนี่ยอยู่ดีก็เนาะนี่สิสร้างนี่ดิใช่มั้ยเวสเทเนี่ยผิดเวสเทเนี่ยผิดไอ้ไหนไอ้ไหนทําไมจะเห็นอย่างงั้นสวยมั้ยเนาะเฉ็บปลุกท่าดานี่อปูดิเว้ยขุ้ยจองนี่สมโพซูเลยพ่อนูสไกลจองมาสรุปสิขุ้ยกองตรงเสร็จแล้วซ่าดาก็ไม่โกงไม่เนี่ยปู ไอ้อะไรเนี่ยวิสเพลูเรเนี่ยมาเลยว่าวิสเพลผมว่าเนาะคือวิสเพลมันหลุเซจิงตะแกอโจชิกาลาไปหลุคุซุยหลุไล่จ๋าหลุเนี่ยตะคาลาแล้วติงงานนี่ติงงานนี่อายๆๆอยู่ขุนนี่ตัวติงงานบะนะซงหลุราเนาะหลุราพอๆเปล่ามั้ยสรุปสิมะนี่ตรงอ่ะวิตระองไตคุตั้วหลุราติงงานอสงตะถองหลุ ခုဒီနေ့ဆိုရင်စာပြံမွဲတွေတို့ဘာတို့အကုန်လိုက်လို့အခုအကြောင်းကိုအဆုံးတထောင်နေနေလောက်ကြာနေတယ်အစတဲ့နေ့တွေလိုက်လို့ပါလာရင်သင်္ကားမဲ့လှူနေတာပဲအကုန်ဆိုလို့ကအကျိုးရှိတာလို့ရင်တော့ကောင်းတယ်ပေါ့နော်ဘာပဲဖြစ်ဖြစ်လှူရင်အကျိုးရှိတာအဖြုံးသဘောမျိုးတက်ရောက်သွားရင်တော့မကောင်းသရတရားတော့မလှူနဲ့လို့တော့မပြောလို့ပါဘူးဘုံကအဲဆို ฐานะဖြစ်ခြင်းလို့လူတယ်ဒါမှမဟုတ်ဘုမပြေနိုင်ငံ20ထဲမှာနမတရားတော်ဟောတာတိတယ်ဟုတ်တော့တကယ်လိုအပ်နေတဲ့နေရာတွေကိုလှူသလားလို့ဆိုတာကျတော့မလှူဆင်ကျင်လို့ရမယ်လှူကြဒါကတော့လူရဲ့တဘာဝပဲပြောလို့တော့မရဘူးเนาะရှားမနီကခီးသွားတယောက်လွန်ခဲ့တဲ့3နှစ်လောက်ကသူခိုင်းလို့တဲ့ တူတူရစ်ကိုင်ကနေပြီးတော့ဘုန်းကြီးဘုန်းစီလမ်းဖုံးဆက်တယ်။ဂျမန်ဧည့်သည်တယောက်ကလည်းဖုံးဆရာတော်နဲ့တွေ့ကျင်လို့တဲ့။တဲ့ချင်းတွေ့လို့ရတယ်။ဒီလာခဲလို့ငါရှိတဲ့ရန်ကုန်မှာလို့တကယ်တော့ပါ။ကြရတယ်လို့တွေ့လို့ရတယ်လို့ပြော။ပြီးတော့ဂျမန်ဂျမန်ကြီးတယောက်ချင်းတဲ့ရောက်လာ။ရောက်လာတော့သူကဘာပြောလို့ဘဝအထိပ္ပယ်ကဘာတော့လဲ။ ဘဝတိဘယ်ဆိုတာလူတွေဆိုတာကုသနာကိုကိုဖြည့်တာဒါဘဝတိဘယ်ပဲပေါ့လို့ချမ်းသာခြင်းနဲ့ကုသနာကိုကိုဖြည့်တယ်။သူစာကိုလုံးတာကိုလုံးချင်တာလုံးတဲ့လူပဲလေ။ကိုလုံးချင်တာလုံးတာ။အဲ့ဒီလူပြောရရင်သူဘာမေးတုံးဆို။ရှင်ဖျားတို့တဲ့။ဒီသူခྱི་သွားတဲ့အခါမှာဖျားအဟောင်းနေလဲအများကြီးတွေ့တယ်တဲ့။ ဖရာအတ္တတွေလည်းတဲနေတယ်တဲ့အဟောင်းတွေလည်းပြင်းနေတယ်နောက်ထပ်လည်းအတ္တတွေတဲနေကြတယ်အဲ့ဒါကိုရှင်ဖရာတို့ဖရာမတဲပဲနဲ့မူလတန်းကြောင်းတွေဆောက်ဖို့ဆိုဒီစာသင်ကြောင်းတွေဆောက်ပေးဖို့ဟောလို့မရဘူးလားတဲ့မဟောဘူးလားရဘူးလို့လူဆိုတာသူကြိုက်တာသူလုံးတာလို့ငါတို့ဟောလို့မရဘူးဟောလို့မရဘူးလို့လူဆိုတာကုသနာကိုဖြည့်တာလို့ဥပမာတစ်ခုငါပြောမယ်လို့ အေဝရတောင်မတက်ပြီးတော့ဒီပျော်ရွှင်မှုကိုရှာတဲ့လူမင်းဒါမလုံးနဲ့လို့ပြောလို့မရဘူးလို့အာဖရိကတော်ရိုင်းနေတဲ့သွားပြီးတော့ကမရာတလုံးနဲ့သက်ဆွန်ဆံများတရိစ္ဆာန်တွေကြောင်းလေးလာနေတယ်လို့တမင်းမလုံးနဲ့အိမ်မှာစိန်နဲ့နေတာတွေသွားလုံးလကအန်နေရီများမရဘူးလုံးမှာပဲလို့နော်အဲ့တော့လူဆိုတာကုသနာကိုကိုဖြစ်စေတာဒါလူရဲ့တဘာဝပဲလို့အဲ့ဒါလို့ဆိုရင်ငါပြောမယ်လို့ မင်းတနေ့တနေ့ကိုခီးသွားနေတာမင်းမလဲအကုန်ကြစိတ်တရှိအခီးဒီနေ့ကစိုက်မသွားနဲ့တော့လို့မင်းလူမဲ့ဟာတွေတံယောက်ဆောက်မလုတ်တော့အဲ့ဒါလုတ်ဘူးအဲ့ဒါဟုတ်အဲ့လိုပဲလူတွေကအဲ့လိုပဲသူဟာကြာမစွန့်နိုင်ဘူးအဲ့လူစားကိုယ်ဆန္ဒကိုဖြည့်စည်းတာတခါတော့ကတိုင်းတောင်မှာ ဧည့်သည်လိုက်ပို့ရင်ကနေကြာပါပြီဆယ်နှစ်လောက်ကဧည့်သည်လိုက်ပို့တာနိုင်ငံသားတွေကပါလာဗမာဧည့်သည်နဲ့အဲ့မှာအင်္ဂလန်ကအမျိုးသမီးတယောက်ကတောင်ထိပ်မှာဖရာအသစ်တဲနာမြင်တော့ဟိုမှာဖရာတွေလည်းပြည့်နေတယ်ဒါတဲနေပြန်ပြီလေလိုလိုလားတဲ့ဆိုအင်းမင်းတွေ့တော့မလို့ဘောသူ့အတွက်လိုလိုလုံးတာဒီမင်းတွေ့တော့မလို့သူ့အတွက်လိုတယ် လူစရာကိုယ်ဆန္ဒကိုဖြည့်စည်းတာပဲလို့အဲ့တော့အဲ့ဒီထက်မဲ့ကိုယ်ဆန္ဒကိုဖြည့်စည်းတာတဲ့ဒ
ဒါနာကောင်းမှုလို့ရင်သုဆန္ဒဖြစ်စေတာပိုကောင်းတဘောမှာယူရိယကိုကုသိုလ်ရဖို့လှူတာများနေဟုတ်တော့ကိုကုသိုလ်ရဖို့ပဲကိုကဥတီတယ်တစ်ဖက်သားအကျိုးရှိဖို့ဆိုတာဒိတ်ဥမတီဘူးပမာယေဌာနာခုံမကိုကဝစဉ်းစားကြည့်ခုံမတွေးကြည့်တာနော်ကိုအကျိုးရှိဖို့တရားကိုပို့ပြီးတော့ပမာတွေမှာဥစားပေးတယ်တဘောရှိ နာခေမုန်တိုင်းတိုက်တဲ့အချိန်မှာဘုံကအင်္ဂလန်မှာရောက်လန်ဒန်ရောက်အဲ့ဒီတော့ကတတိထားမိတာတခုရှိတယ်ထရီဗျွန်ဆိုတဲ့သတင်းစာကြီးတခုထုတ်ထရီဗျွန်ဆိုတဲ့စာတော်အဲ့စာတော်ကအိမ်ပေါင်းစီလိုက်ချတာမနဲ့ချအလကားဝေးတာအမေရိကန်မှာဆိုဂျမ်းမေးပေါ့နော်အိမ်ပေါင်းစီလိုက်ချ အဲ့ဒီဗမာပြည်မှာနာခေမုန်တိုင်းကြောင့်ပျက်စီးသွားတယ်ဆိုတာတဖက်လောက်ကြားတဲ့အခါကျသူကစာလေးတစ်စာကိုပို့ထဲလာငါးပေါင်လှူပါနာခေမုန်တိုင်းကြောင့်ဒုက္ခရောက်တယ်လူတွေတိမ့်ချီဒုက္ခရောက်နေတော့လှူကြတယ်အဲ့ဒါစဉ်းစားကြည့်နော်ကိုယ်လည်းမသိဘူးဒီလူတွေဘယ်သူမှလည်းမသိဘူးမသိပေမဲ့လှူကြတာမနေဘူးအဲ့တော့ဒုက္ခရောက်တော့ အဲ့တော့နိုင်ငံသားတွေလှူတဲ့ဌာနကသူကတကယ်လိုအပ်လို့ necessary တကယ်နော်အဲ့ဒါမျိုးလှူလို့ရှိတယ်ပေါ့ဒါဖုံဖုံပြောတာမလှူရအောင်လို့ပြောတာမဟုတ်ဘူးနော်ဟိုကျိုးရှိတဲ့ဌာနကိုလှူလို့လှူတာရှိကြတယ်သူတို့နော်မာရီလည်းအဲ့လိုဖြစ်ရင်ကောင်းမှာပဲလို့ဘယ်ဟာပဲဖြစ်ဖြစ် waste မဖြစ်ပဲနဲ့လိုအပ်တည်တဲ့ပုံမလုံးကြပဲနဲ့ ပမာရေကျွေးတဲ့ထမင်းပွဲဆိုရင်ကြည်လိုက်ဘုန်းကြီးဆယ်ပါးပင်းနေစင်ပါးနဲ့ဆယ်စားလို့မကုန်ဘာဆို waste တွေအများကြီးဖြစ်တာအဲ့ဒါလည်းပြောအောင်မယ်ဟိန်းစာဆိုတဲ့ကိုရီးယားသွားတော့ဟိန်းစာဆိုဖုန်းကြီးကြောင်းကြီးထမင်းညံဟင်းညံမပြရအောင်စာတစ်ခါထဲထားရင်ကိုထဲထဲတယ်ပကံကုန်စာဖုန်းကအဲ့ဒါကိုသဘောကျလို့ပြင်ဦးလေမှာအဲ့လိုလုပ်တာ နော်ပကံနဲ့ရောက်ပြီးတော့လုံးဝထမင်းချံမပြည့်အောင်ကုန်စားကုန်ရင်ဘယ်နှစ်ပကံကုန်ကုန်ကုန်စား waste မလုပ်အောင်ကုန်လုံးအဲ့ဒါလိုထိန်းလိုက်မယ်ဆိုရင်ပမာပြေးအတော်ရောစီးပွားပြန်တက်သွားတယ်ခွာ waste တွေအများကြီးဖြစ်တယ်အိမ်တိုင်းအိမ်တိုင်းမှာ waste ကမနေဘူးအဲ့ဒါရှိအများကြီးအိမ်တိုင်းထဲမှာအလေလွန်းနေထင်ကောင်းထင်လိမ့်မယ်ဒီသမင်းလေးတစ်လုံးသမင်းလေးနည်းနည်းပို့တာဗာပြောပါလောက်မှတော့ပမာရရအဲ့လိုပဲထင်အေးဒီနေ့တစ်လုံးနေ့ဖြစ်ကတစ်လုံးတစ်ဘက်ကတစ်လုံးခဏကတစ်လုံးလဲဆိုတော့တလဆိုင်အလုပ်ပေါင်း30အဲ့အလုပ်ပေါင်း30ကဘယ်နှစ်ရက်စာရသွားပြီတော့စဉ်းစားကြည့်နော်တစ်နှစ်ဆိုရင်300ကျော်သွားပြီအလုပ်ပေါင်းအဲ့ဒါနေစိတ်ဖြစ်
mà đây lại nào bây giờ lâu mới xử lý xong đó tại vì á chán là làm mà tụi nhau bây giờ vô một lần qua cũng sắp chuyện à mà không được mà nói qua cũng sắp chuyện không tụi bây giờ lên xa lối xuyên qua bộ xa lại qua đây là chả mấy gì không đâu bộ mà thế này tổng số mấy bộ thế lối chạy ngã đằng ông mà bộ mà thế này à แล้วกูซ่าနိုင်တယ်လို့လည်းထဲနော်กูซ่าတာကိုချိန်ထားတာကိုယ့်ကိုတိနေမှာဖမောကနှစ်ဆုံးမဲ့စားတယ်တစ်လောက်ဆုံးနဲ့ဆုံးနှစ်ဆုံးမဲ့စားတကြီးလာတော့ရောလာခတိုင်းသုံးဆုံးစားတယ်ခုနှစ်ဆုံးမဲ့စားအဲ့ဒါနဲ့လည်းနေလို့ဖြစ်တယ်လीကြော်ပြီးပေါ့စားမကြည့်တာမရှိဘူးဘယ်နှဆုံးစားကြတော့ခုဘယ်နှပကံလုံးလို့မရဘူးနော်ဘယ်နှပကံလုံးဆုံး ပြီးတော့မှသွားပြီးဝိတ်တွေခြားခြားမလုပ်ကြနဲ့ခါတဲ့စေတောင်းရနဲ့နောက်ထပ်ထပ်မှားတာခေါ်တယ်နော်စရတဲ့အနေပြီးတော့ညံ့ညံ့တာတာစာရင်ထပ်ပြီးဝိတ်ချတယ်လို့အဲ့လိုပြောင်းကျိုးသားကြမှာနော်တွေးဖို့ရပေးတာပါဖုံးကကိုယ်ကိုတွေးပေါ့အမှန်ကောကိုတွေးပြီးတော့အမှန်လမ်းကြောင်းပေါ်ရောက်သူများကိုမကြည့်နဲ့ကိုယ့်ကကိုပြင်ဖို့ပြောတာနော်
ပြီးတော့မှာဟိုလူကြောင့်ဒီလူကြောင့်နေပြောနေအားကြောင့်ဖြစ်ငါကြောင့်ငါကြောင့်သူ့ကြောင့်မဟုတ်ငါကြောင့်အဲ့ဒါလူဖြစ်ရမှာအဝတ်တွေဘလောက်ဝယ်ဝကြလားဟိုခိုးတလားဘလောက်ကောင်းညာကြီးပဲလားဖက်ရှင်ပေါ်တိုင်းနာအဲ့တော့ချွေးချန်ချွေးတာကြီးလိုက်လို့ရှိရင်ဘလောက်ထိအောင်ပိုးလာမလဲ ဆိုလို့ရှိရင်အများကြီးပို့လာပြီးတော့ဒီတဲ့အကျိုးရှိတဲ့လို့လုံးနိုင်တာဒီအကျိုးရှိတဲ့လို့ဘုန်းကတော့အဲ့ဒါလို့မြင်တာပဲကိုမြင်တာပြောတာနော်ကြိုက်မှလုံမကြိုက်ရင်လုံးစရာမလိုဘုန်းကတော့အဲ့ဒါလို့ကိုမြင်တာကိုပြောတာတို့နိုင်ငံမှာအဲ့ဒါလို့စိတ်လုံးနိုင်လို့ရှိရင်ကောင်းပါလို့အမေရိကန်မှာဆိုင်ကြီးတွေမတ်ကတ်ကြီးတွေမှာစိတ်ဝေးဆိုတာရှိတယ် ဘုန်းကြီးတို့ကတော့မပြီးလို့စိတ်မွေးတယ်ကွာစိတ်ဝေးဆိုအဲ့ဒီအိမ်တိုင်းအိမ်တိုင်းလူတိုင်းလူတိုင်းမှာစိတ်ဝေးဆိုတာရှိဖို့လိုတော့နော်ဘယ်လောက်စိတ်ဘယ်လောက်လိုက်တယ်လဲငွေကြေးကိုတလောက်ဘယ်လောက်စိတ်လုံးတယ်အဲ့လုံထားတဲ့ငွေကြေးကဘယ်လောက်ထိကိုမှထွက်ပေါ်ရှိရမ